အလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းသွေးသစ္စာရေးထားတဲ့ summary ဆိုဇာတ်လမ်းလေးရဲ့စသိမ်းပါအောင်တင်ဆက်ပေးမှာဖြစ်ပါတယ်လူမျိုးစုခေါင်းဆောင်တဲ့နောက်လိုက်တွေကအတိတ်ကြားနေထိုင်ခြင်းမရှိပဲလုံခြုံတဲ့နေရာတွေမှာပြောင်းမိနေကြတာရှိခအတွက်အမဲလိုက်ခြင်းအရရှိပြီးတော့တခြားအလေးကျပေါက်တဲ့သူဦးအတိအနှံ့တွေကိုပဲစားတော့ကြတာတိုက်ပွဲမှာကြာဆုံးသွားသူတွေကိုတကြိုပြီးတော့တူးခေါင်းလည်းတရက်တောင်မဆိုင်ခြင်းပဲလူမျိုးစုကောင်းစားကိုနှုတ်ဆက်ပြီးထောက်ခါဖို့ပြင်တယ်။သူကဖခင်အတွက်စိုးရိမ်စိတ်ပူနေပြီ။လူမျိုးစုကောင်းဆောင်ရဲ့နာမည်မှာဟေတာဖြစ်လေတယ်။ဟေတာကျုံမကြခင်တရားထောက်ခါတော့မယ်။ကျုံနဲ့အတူကျုံရဲ့ဖခင်ကြီးပါ။တောင်ကျချောင်းထဲမှာအန်ဒီတွေ့ခဲ့တယ်လို့ကျုံပြောဖို့ပါတယ်။ကျုံဖခင်အသက်ရှင်တန်နေလိမ့်မယ်လို့ယုံကြည်တယ်။ဒါကြောင့်ဖခင်ကိုရှာဖို့ခင်းစက်ရနိုင်မယ်။ငါမှကြာဆုံးသွားတဲ့သူတွေအတွက်ပူစည်းဝဲတဲ့နေရာနဲ့မင်းကိုမေ့လျော့နေမိပြီ။ငါခွင့်လွတ်ပါမင်းမလည်းမင်းဘဝအကြောင်းနဲ့ရှိလေဦးမယ်ငါ့ကိုမိတ်ဆွေအဖြစ်သတ်မှတ်တယ်ဆိုရင်မင်းဘာလို့ဒီနေကိုရောက်လာလဲဆိုတာပြောစီခြင်းနဲ့ဒါလည်းငါတတ်နိုင်တဲ့ပကကူညီခြင်းလို့ပါကျုပ်အထင်မမှားဘူးဆိုရင်ခမည်းတော်လူမျိုးစုတွေအတွက်ပြဿနာဖြစ်ပေါ်စေရဲ့ရွှေတိုက်ကကျုပ်တို့ရှောက်ပွဲကိုရောက်လာရွှေတိုက်ပဲဖြစ်လိမ့်မယ်လွန်ခဲ့တဲ့အနည်း20ကျော်ကကျုပ်ရဲ့အဖေကတတော်ဌာနဘက်မှအမှုထမ်းခဲ့တာဒီနေထဲမှာသွားလာရင်တယောက်တည်းမျက်စိလဲပြီးတော့ရွှေတိုက်ကိုတွေ့ခဲ့တာကျုပ်လည်းအဲ့လောက်ပဲသိခဲ့တယ်။ပြီးတော့ကျုပ်ဖခင်ကအဲ့ဒီအတိတ်အကြောင်းတွေကိုပြန်ပြီးပြောဖို့စမ်းသပ်မရှိဘူး။သူ့အတွက်နာကျင်စရာတွေအစ်စ်ပြန်ပြန်မှဆိုးလို့တဲ့။ထူးဆန်းတဲ့တိုက်ဆိုင်မှုတွေပါလား။မင်း summary ဆိုတာသိလား။ထို့အခါတူးခေါင်ဟာ summary ဆိုတာဟိမဝင်တာနဲ့တိဘက်ဒေသတွေမှာကျက်စားတဲ့အမွှေးရွှေနွားတစ်မျိုးလို့ကြားဘူးလား။တို့လူမျိုးနွယ်စုအနေနဲ့ summary ဆိုတာဒီထက်ပိုပြီးအတိတ်ပဲလေးနဲ့တဲ့။မင်းပြောသလိုအမွှေးရွှေနွားတစ်မျိုးဆိုမှန်တယ်တိဘက်လူမျိုးတွေအတွက်ဆိုရင်ဆာမရီနွားမျိုးဟာသူတို့မရှိမဖြစ်သုံးဆောင်နေရဲ့နှုတ်အတွက်ပဲဖြစ်ဖြစ်အယိုးတွေအရည်တွေအသားတွေအတွက်ပဲဖြစ်ဖြစ်အတိကအသုံးဝင်ဆုံးအရာတစ်ခုအဲ့ဒီအသုံးဝင်မှုဟာအလုံးရဲ့ပြည့်ပြည့်စုံမှုဖြည့်ဆည်းပေးရရောက်လို့အထုအမြတ်ထားစရာအရာတစ်ခုသူတို့ဟာဆာမရီဆိုတဲ့အမွှေးရွှေနွားမျိုးအလေးအနက်ပဲအထုအမြတ်ထားခဲ့ကြတာတနည်းအားဖြင့်ဆာမရီဟာကောင်းခြင်းတွေနဲ့ပြည့်စုံခြင်းတွေရဲ့အမတ်တင်ကြတာလည်းဖြစ်လာတာဒီလိုပဲလူမျိုးစုရဲ့အခြားနည်းလမ်းနဲ့ summary ကိုအလေးနက်ထားတဲ့အကြောင်းဟာရှိသေးတယ်။ကောင်းမွန်ခြင်းနဲ့ပြည့်ပြည့်စုံစေတဲ့အမှတ်လက္ခဏာဖြစ်တဲ့လူပုဂ္ဂိုလ်တစ်စုံတစ်ယောက်ကို summary လို့ဖွဲ့အမည်ပေးပြီးအထုအမြတ်ထားခဲ့တာ။အဲ့ဒီပုဂ္ဂိုလ်ကိုကံကြမ္မာဖတ်စရာကြီးလို့ပညာဉာဏ်ကျွယ်ဝသူတွေကသိချရွေးချယ်ရတာ။ summary ဟာမွေးဖွားစဉ်ကလေးကကောင်းကင်မှာရှိတဲ့ဂျိုနက်ခတ်တွေရဲ့ကောင်းမွန်တဲ့ကြုံကြိုက်နေသူနူးညံ့တိမ်မွေးမှုပြည့်ပြည့်ချောမှုတွေကလည်းသိတာထင်ရှားရသေးတယ်။တကယ်တော့ summary ကအဲ့ဒီအရာတွေနဲ့ပြည့်စုံတဲ့မိမပြိုတွယ်ရှိရွယ်တာ summary ကအမိအဖတွေရှိပြီမဲ့အလုံးဟာ summary ရဲ့အမိအဖတွေပါပဲမျိုးနွယ်စုရဲ့သမီးပြိုဆိုတဲ့အမှတ်လက္ခဏာက summary ပဲ summary ဟာနှစ်ပေါင်းများစွာကြာမှတဦးကလေးပေါ်ထွက်ထတာကျုပ်တို့မြန်မာကျေးရွာတွေမှာတော့ရှင်ကျေးတိမ်မွေပြီးချောမောတဲ့မိမပြိုလေးကိုကုန်းတောင်ကလို့ရွေးချယ်ပုံစံမျိုးပဲဒါမဲ့ summary ကတော့လေးနက်တဲ့အထိတ်ပဲရှိလိမ့်မယ်အရွယ်ရောက်လာတော့တဘာဝအရာအိမ်တော်တောင်းမွေးပြဖို့ရှောင်လဲလို့ရမှာလားလူမျိုးစုရဲ့ချစ်ခင်ဟာအထုံးမြတ်တာရအရာပဲဒီတိုင်းရှိနေမှာပဲလားကိုနောက်ကရာရှင်ကြီးမှုနဲ့ချောမမှုတို့ရဲ့တင်ဂီတလိုပဲဆာမရီလည်းအတူတူပဲဒါမဲ့ဆာမရီရဲ့တင်ဂီတနည်းနည်းတော့ရှုပ်ထွေးတယ်အချိန်တန်အရွယ်ရောက်လာရင်အိမ်တော်တောင်းမွေးပြရမှာဖြစ်တယ်လို့သူရွေးချယ်လိုက်တဲ့အမျိုးကားသားဟာရရည်တည်ခြင်းပြီးတော့ခေါင်းဆောင်ကောင်းတွေရဲ့အရေးအချင်းကိုပိုင်ဆိုင်ရမှာဆာမရီကအရွယ်ရောက်တဲ့အထိတခြားယောက်ျားတွေနဲ့ပြောဆိုဆက်ဆံခြင်းမပြုရပဲမျိုးနွယ်စုတွေကအမျိုးသမီးတွေရဲ့တင်းကျပ်တဲ့စောက်ရှောက်မှုနဲ့ကြီးပြင်းရတာအဲ့ဒါစီကံချက်တစ်ခုပဲအဲ့ဒီအချိန်မှာဆာမရီကမိမတို့တက်အပ်တဲ့အိမ်တော်ထိန်းသိမ်းမှုတွေနဲ့လူမျိုးစုရဲ့ဓလေ့ထုံးစံတွေတခြားဘာသာစကားတွေလေ့လာရတာဒါအပြင်ယောက်ျားသားတွေတက်အပ်တဲ့ဓာတ်ခုတ်လှန်ထိုးအမဲပစ်ခြင်းနဲ့စစ်စင်စစ်တဲ့အတတ်တွေကိုလည်းတကြွန်းအောင်သင်ကြားပေးရတာတဘာဝတရားတွေကလေ့လာသင်ယူစရာတွေကိုတနှစ်တိတိတင်ယူပါတာမိမပြုတ်လေးတယောက်ကတောတောင်ထဲမှာတနှစ်တိတိနေထိုင်ရတာလားမှန်တယ်ဒါကြောင့်လဲဆာမရီကနှစ်ပေါင်းများစွာကြာမှတယောက်တလေပေါ်ထွက်လာတာပေါ့ပြီးတော့မင်းတို့ထူးဆန်းတဲ့တိုက်ဆိုင်မှုပြောရအောင်မယ်ဆာမရီရွှေတိုက်ပြီးတော့ဗာမြဲဆွေလူတယောက်အားလုံးနဲ့ပတ်သက်နေတာကျုပ်အဖေကဥပမြဲပဲမင်းရဲ့အကြောင်းတွေကြားပြီးတော့မင်းအဖေနာမည်ကိုသိခဲ့ရတာပြီးတော့မင်းတို့ကရွှေတိုက်ကိုရှာဖို့ရောက်လာတယ်ဆိုတော့ငါတို့ရင်ထဲမှာဖြစ်နေရဲ့ဘေးလေးအချို့ရှင်းသွားခဲ့တာလွန်ခဲ့တဲ့အနှစ်နဲ့ဆက်ကတို့ရဲ့မျိုးနွယ်စုတွေမှာရှာရှာပါပါဆာမရီတယောက်ပေါ်ထွန်းခဲ့တယ်
จำแม่ตัวน้องสงสัยแต่ภาวะโลกไอเสียปัญญาเรื่องยุทธความตัวเองจะเหนื่อยด้วยมั้ยตีแม่ชิมแม่ไม่ได้เปรียบสูงตัวละด้วยแม่ด้วยอะไรดูมีหน่วยสุรีเจ้าดาวเรื่องวิญญาณที่ท้าวยอบีช่วยได้ด้วยขามาช่วยได้เชียอุ้มแม่หลังเรียมาด้วยลายละเอริมาซามรีเอยูสูอับเจนเจ้าเนี่ยบอกมามีมาจากไหนยี่ท้ายซาจังอุชูชินีอะเอริซาจังเนี่ยไปลีลูบาเบอะกูรอเชนตัวเบซาจังว่ารอซามรีမင်းဟာငါရင်ထဲမှာအမြဲရှင်တန်နေမှာပါဖမြဲတဲ့ပေတားရဲ့စကားဆုံးတော့ဒုက္ခရဲ့ရင်ထဲမှာလှုပ်ခတ်သွားတယ်ဖခင်ရဲ့စိတ်ခံစားမှုလည်းနားလည်သွားတယ်ဆာမရီဆိုတဲ့နာမည်ကသူ့ရဲ့တကူလုံးသွေးကြောတွေနဲ့အတူလှက်ပတ်စီစဉ်နေတယ်လို့ခံစားလိုက်ရတယ်အောင်ပွင့်တဲ့လူစုကဖောင်တခုပြုလို့ပြုလို့ရေကဲကျဲကိုဖျက်တမ်းမှုအသင့်ဖြစ်နေရယ်ကံရည်ပြန်တည်ငြိမ်ပြီးကင်းစင်လျာဖောင်လည်းအထူးခံမှောက်တိဆောက်ဖို့မလိုထို့နောက်အောင်ပွင့်ကလူသူလက်နက်ရိတ်ခါအားလုံးတောင်မမတင်ဆောင်ပြီးတော့ထောက်ခါဖို့အမိန်ပေးလိုက်တယ်။ဘားကျော်ကတော့တခုခုတွေးနေတယ်။ကံရည်ပြင်ကျဲယူကြည့်ပြီးတော့အန်ဒီရဲ့အငွေးသက်ကိုရရှိနေတယ်။သူတို့အားလုံးရဲ့လက်ထဲမှာထိုးဝါကိုစီခိုင်ဆောင်ပြီးဖောင်ရွေရှောင်းပြုလုပ်ရတယ်။အောင်ပွင့်ဘက်ကရေပွက်တွေပွက်ခနဲဖြစ်ပေါ်လာတယ်။ဒီအိုင်ထဲမှာငါးရွေရှိမယ်ထင်တယ်။ငါးဆိုရင်လည်းတော်တော်ကြီးလိမ့်မယ်။ထို့ကြောင့်ညင်သာစွာရွေရှားနေဖောင်ကရေအောက်ကတကူနဲ့တိုက်မိတယ်လို့တင့်ကနေတုံသွားတယ်။တပြိုင်နက်မှာပဲသူရဲ့ဖောင်နဲ့ဆယ်ပေလောက်ကဝရရှင်ပြေမှာမဲမဲခုံခုံအရာကြီးပေါ်လာပြီးဖြက်ကနေပျောက်သွားတယ်။ဖားကျော်ချက်ချင်းပဲထိုးဝါကိုချပြီးတနက်ကိုပြင်ပြီးလပန်လာတို့ထိုးဝါကိုအားဆိုင်ပြီးတော့ဟိုဘက်ကအောင်မြင်မြန်ရအောင်လုပ်ဒီလောက်လည်းမစိုးရင်ပါနဲ့ဖားကျော်ထိုးခါဖားကျော်ကအောင်ပွင့်ကိုစူးစိုက်ကြည့်ပြီးခမည်းတော်မှာအန်ဒီရဲ့ပေါ်လာပြီးမမဲအရာရာအောင်ပွင့်ရဲ့နောက်ကျောရေပြင်ကပေါ်ထွက်လာတာထို့အတူအောင်ပွင့်လည်းထို့အရာရဲ့တိုက်ခိုက်မှုနဲ့ရေထဲကိုလွင့်ဆင်သွားတယ်ထို့အဖြစ်ပြကြောင့်လပန်လာနဲ့အထန်းသမားစီဟာမွေနဂါလို့ဖြိုင်းတူအော်တန်ပေါ်ထွက်လာတယ်အောင်ပွင့်ရေထဲကိုနစ်မြုပ်သွားလေရာဘာကျော်ကတနက်ကိုရေပြင်ကိုထိုးပြီးရေပွက်ကြီးတစ်ပွက်ဖြစ်ပေါ်ပြီးရှော့ကနဲ့မြင်လာရတဲ့မမဲအရာကိုပြစ်ခတ်လိုက်တယ်သွေးရောင်တွေရှဲသွားတယ်ထို့အတူဖောင်အောက်ကပြင်းထန်တဲ့အဟုန်နဲ့တွန်းကျင်ကိုခံရပြီးဖောင်ကဝရုံးတုံးကဖြစ်သွားလေပစ္စည်းတွေယူလို့မိုးကနေထုတ်ပြီးဖောင်နဲ့တွဲချီထားတာကြောင့်ဆုံရှုံချင်းကင်းတယ်ဘားကျော်ကတတိရှိသူဖြစ်လေရာဖောင်ပေါ်ကမလွင့်ကျင်မကြသေးဘို့ထိမ့်သိမ့်လာရတယ်လပန်လာနဲ့အထန်းသမားတော့ခြေကားလက်ကရာနဲ့ရေထဲကျသွားပြီးအောင်ပွင့်မျက်လုံးပြူးကျရင်ရေထဲမှာပွားကနေပေါ်လာပြီးဘားကျော်ငါ့ကိုကူပါအောင်ဘားကျော်ထိုးပေါ်အောင်ပွင့်စီကိုလှမ်းလိုက်တယ်မကြမီရှီရီကလပန်လာနဲ့အထန်းသမားတွေဘွားကနေပေါ်လာတယ်သူတို့အားလုံးဖောင်ပေါ်ရောက်တော့ဘားကျော်ကကန်ကောင်းတယ်ဟိုရေပွက်ကြီးရဲ့နေရာမှာလက်တော်ဝါတတလောင်ရှိရဲ့ငွေရောင်တောက်တောက်ငါးတွေရှေးပေါ်ခုံတက်လာတွေ့ရမလားအဲ့ဒါအသားဆောင်ငါးတွေဒုဖောင်မှောက်ပြဖို့ကြိုးစားတာအဲ့ဒီကောင်းစီကတနတ်တန်ရထွက်တဲ့သွေးနဲ့အသားဆောင်ငါးတွေရောက်လာတာဒီကောင်းယူအသားဆောင်ငါးတွေမဲနေလို့တိုးတက်တာဝါတာထိုနေရာရှိရေပြင်မှာလပန်လို့အခေါ်မွေနဂါးယူအသားဆောင်ငါတွေကဝိုင်းဝန်းကြိုက်ခဲလေရရေပြင်းကတဝုံဝုံဖြစ်ပေါ်လေထို့ကြောင့်မြက်ခင်းပြင်းအတိုင်းအဖြူရောင်တင်တဲ့အရှိဝစ်စင်နာသူတွေကပါးစားပုံဝိုင်းရံပြီးသူတို့စီလန်းလာနေတယ်ထို့သူရဲ့လက်ထဲမှာလေးမြောက်ကိုစီခိုင်ထားလေတယ်ဘာကြောင့်ကငါရိုက်ဖဲကဒီလူတွေအားလုံးမရှင်နိုင်ဘူးဒီလူတွေဖဲကပေါ်လာတယ်ဝိုင်းရံထားသူတွေကတဖြည်းဖြည်းနီးကပ်လာတယ်လူစုကောင်းဆောင်လာတာအဖိုးအိုအဖိုးအိုရဲ့အကြီးကစူးရှလာတယ်လပန်လာနဲ့အထန်းသမားကတော့ကျုပ်တို့ချမ်းသာပေးပါလို့ဒူထောက်ပြီးတောင်းမယ်နဲ့ထို့အခါအဖိုးအိုကသင်တို့လက်ထက်ကတနက်လက်နက်တွေချပါပြီးရင်ဘာလို့ရောက်လာလဲဆိုတာအမှန်တမ်းပြောပါလိမ့်လေပြောမယ်ဆိုရင်တော့သင်တို့အားလုံးဟောရီယာမရနာရီအိုင်နဲ့ဒုတိယအကြိမ်ပြန်ရောက်သွားမယ်အောင်ပွင့်နဲ့ဘာကြောတယောက်ကိုတယောက်ကြည့်လိုက်တယ်အဖိုးအိုရဲ့အမေကိုမနာခင်မကြမီမြားတဲ့တွေကသူတို့စီကိုရောက်လာတော့မှဒါကြောင့်အောင်ပွင့်ရလောလောဆယ်အငန်းခံလိုက်တာပေါ့နောက်မှမီးစင်ကြည့်ကမယ်လို့ဘားကျော်ပြောလိုက်တယ်ရှက်အနေငယ်ကြတဲ့အခါမှာကင်းထောက်တယောက်စီကတူးခေါင်မျောလင်းတဲ့တဲ့ရင်ကိုကြားလိုက်ရတယ်ထို့ကဟီတာတူးခေါင်ကိုမင်းမျောပါလာတဲ့တောင်ကြချောင်းတိုင်းဆံပြီးကုန်းလန့်လူတစုခီးနေနေရဲ့လို့သိရတယ်လူ၃ယောက်ပါဝင်တဲ့အဲ့လူစုထဲမှာနင်းပြောပြခဲ့ဥပမြေပုံတံတန်းမျိုးလူတယောက်ပါတယ်တူးခေါင်ဝမ်းတာသွားတယ်ဖခင်အတွက်ညှော်လင်းချက်ပေါ်လာပြီ
သူကထိုရက်ပိုင်းတွင်ဟိတစီကထိုနယ်ပြင်မြေအနေထားကိုကောင်းကောင်းမှတ်သားခဲ့ရတယ်။ပေတာခိဆက်မဲ့တူးခေါက်တို့ကသူတို့လိုပဲတာမွေဝွယုံရှိဝစ်စင်စီပြီးဒူးလေးတလန့်နဲ့ညှားကြည့်တော့ကိုပေးလေတယ်။ပြီးတော့ဟိတကတိုက်ပွဲဝင်ရမှာသူတို့လိုတုံပြခဲ့တဲ့ကြေးခရာရှိလေးကိုတူးခေါက်ရဲ့ခါမှာချိတ်ဆွဲပေးပြီး။မင်းအတွက်အခက်ခဲရှိတဲ့အချိန်မှာဟော်ဒီကြေးခရာလေးကိုမှုတ်ပြီးတော့ဆက်သွဲပါ။မတော်လူတွေနဲ့နီးစပ်နေရင်အကူအညီပေးလို့ရတယ်။ပြီးတော့ကြုံကြိုက်လာခဲ့လို့ကြောက်တောင်ကြီးတွေပြေးရရေကန်ကျဲကြီးကိုဖျက်တယ်မယ်ဆိုရင်လူတွေကောင်းကောက်ဒုက္ခပေးနိုင်တဲ့မွေကြီးတွေအသားဆောင်ကားတွေရာကောက်ခွဲဖို့နီးလန့်တစ်ခုပေးလိုက်မယ်။အဲ့ဒါရေကန်ကျဲရဲ့အဆက်မှာပေါက်နေတဲ့ခြုံပုတ်ကလေးတွေကအဝါရောင်အသီးတွေခွဲပြီးအထက်ကပြစ်ချွဲချွဲဟာတွေကိုကိုခန္ဓာမှာတုတ်လည်သွားရင်မင်းနောက်ဘာကောင်းမှကတ်လာမှာမဟုတ်ဘူး။ထိုးကတူးခေါက်ဟာဟိတရဲ့စစ်တီတွေထိုနီလနဲ့ရေကန်ကိုဖျက်ပြီးလှုပ်ဝက်ချီတက်ခဲ့တာအမှတ်ရတယ်။ထိုနောက်တူးခေါက်ကဟီတာနဲ့နောက်လိုက်နောက်ပါရီကိုနှုတ်ဆက်ပြီးတော့ခရီးထွက်ခဲ့လေ။သူဟာနောက်ဆုံးမှာတော့တောင်ကြောက်ချရဲ့ကမ်းဘေးကိုရောက်လာတယ်။မိမိကလည်းဖခင်ကိုတောင်ကြောက်ချောင်းတိုင်းစုံမီးရှောက်ဝေဖို့စဉ်းစားခဲ့သလိုဖခင်သာတက်ရှိထင်ရှားရှင်ရင်မိမိကိုလည်းတောင်ကြောက်ချောင်းတိုင်းစံမီးရှောက်ဝေမှာဖြစ်လေတယ်။တူးခေါက်တတိထားကြည့်တော့သူတို့အဖိုးမဖြစ်နိုင်အောင်ရှိရဲ့အမှတ်အသားတွေကိုဝမ်းမြောက်စွာတွေးလိုက်ရတယ်။တူးခေါက်ဖခင်နဲ့မကန်ယူတို့သာသိရှိနာလဲအမှတ်အသားတွေသပင်ကြီးတွေမှာဓာတ်ထည့်ရာတွေတွေ့ရတယ်။တူးခေါက်လမ်းတလျှောက်အမှတ်အသားတွေရှာဖွေပြီးခရီးနှင်လေရဲ့တနေရာရောက်တော့သပင်ဘော်ကိုတက်ပြီးခရီးလမ်းအချင်းတွေကိုကြည့်လေရ။သူရဲ့ရှေ့တမာရတောအုပ်ထရမိကုတ်တလူလူတွေ့လိုက်ရတယ်။ရာသီဥတုဝတာယာနေရာကြကံကောင်းစွာတွေ့လိုက်ရတာ။တူးခေါက်ချက်ချင်းပဲထိုနေရာကိုထွက်ခွာလာတယ်။အတန်ကြာတော့ရှူတကူတွေကဖြတ်ပြီးတက်လာရ။သူရှိကဖြတ်သွားတဲ့ဖြူရိပ်တကူကိုတွေးလိုက်ရတယ်။တူးခေါက်လည်းမလန်းမကန့်ခွာပြီးလိုက်ပါလာတယ်။အဖြူရိပ်ကတူးခေါက်တတိထားမိပုံမရပဲခီးဆက်နေရဲ့။တူးခေါက်ထိုသူရဲ့နောက်ကျောရောက်ရှိပြီးတေချာအကဲခတ်မိရဲ့။အဖြူရိပ်ကအဖြူရောင်တင်တန်းရှိကိုဝတ်ထားလေရာဟေတာရဲ့ရန်သူတော့ကံကြမ္မာဖက်ဆရာကြီးရဲ့လူတယောက်ဖြစ်ရမယ်။ဒါကြောင့်တူးခေါက်အချိန်စားမနေပဲအဖြူရိပ်စီပြေးပြီးတော့ဖမ်းဆီးဖို့ကြိုးစားလိုက်တယ်။သူကအဖြူရိပ်နဲ့လုံထွေးသွားတယ်။သို့တော့တူးခေါက်ထိမှတ်တာတလို့မဟုတ်ပဲမိမပြူတယောက်ဖြစ်လေတာ။မိမပြူကတူးခေါက်နဲ့လုံထွေးရင်နှမောင်နဲ့စပင်တွေပြေလျော့သွားတယ်။သူမှလင်းမြန်သွားပဲတူးခေါက်ရဲ့ချုပ်ကင်မှုလွတ်ထွက်သွားအောင်ပြုတ်လုတယ်။တူးခေါက်ကတန်တော့နဲ့မင်းကငါမမိရဲ့။တခါကမကန်ယူနဲ့တော့လဲရင်တနက်ကမပြစ်ခဲ့ဖို့ဟန်တားခဲ့တဲ့မိမပြိုပဲဖြစ်လေရဲ့ရှင်တို့ကဘာလို့ဒီနေရာကိုရောက်လာလဲငါတို့ဒီနေရာရောက်လာပြီမဲ့ဘယ်သူမှနှောက်ရှက်မှာမဟုတ်ပါဘူးထို့အချေတနက်တနက်ချက်ထွက်ပေါ်လာပြီဥပမြင်ကငါသာဒီတကားတော့ကံကြမ္မာထို့မျက်နှာသာပြလိုက်တာပဲလို့အော်ဟစ်ပြောဆိုလေရဲ့တနက်တန်ကြောင့်မိမပြိုရဲ့တိုက်ခိုက်မှာရက်တန်သွားတယ်ဥပမြင်ကမိမပြိုမင်းကလေးသူတို့ကလူကောင်းနေပါမိမပြူကတူးခေါက်စီလက်ညှိုးထိုးပြီလူကောင်းတွေဆိုရင်သူစီကတောင်းမဝွေယုံရှိရဘယ်လိုရလာလဲဒါကျမတို့လူမျိုးစုဝိစင်နဲ့တောင်းမဝွေယုံဆိုတာမြင်ုံနဲ့တည်တယ်သူကကျမတို့လူမျိုးစုတယောက်ကိုတတ်ဖြတ်ပြီးတော့ဝွေယုံအပိုင်သိမ်းလာတာပဲဖြစ်မယ်တူးခေါက်ကဟက်ခနဲရှိပြီဒါဆိုရင်ဟေတာတော့မင်းသိမှာပေါ့ဟေတာငါ့အတွက်မိဆွေကောင်းဖြစ်တက်တည်ပြရင်နဲ့ဟော်ရီဝွေယုံကိုလက်ဆောင်ပေးလိုက်တာပြီးတော့ငါအထင်မှန်ပဲဆိုရင်မင်းဟာဆာမရီပဲဖြစ်ရမယ်တူးခေါက်ရဲ့စကားကြောင့်မင်းမပြုံနဲ့ထတ်တူပဲဥပမြင်လှုပ်လှုပ်ရှားရှားဖြစ်သွားလေရဲ့အောင်ပွင့်တဲ့ဘားကျော်ရဲ့မျက်လုံးတွေကအယောင်တစ်ဖြက်ဖြက်လက်နေကြတယ်သူတို့ရဲ့ရှိမှာအများပြလာတဲ့ရွှေတုံးရွှေငယ်တွေကရှိနေတယ်ကံကြမ္မာဖက်ဆရာကြီးကသူတို့ကိုဒါဟာရွှေတိုက်တဲ့ဟာရွှေတုံးရွှေငယ်အကုန်လုံးပဲဒီရတွေအသုံးပြုပြီးကျုပ်တို့လူမျိုးစုချမ်းသာစွာစီးစိမ်ခံစားနိုင်တော့မှာမောင်ရင်တို့သာအပြင်လောကသားတွေဖြစ်တဲ့အတွက်ကျုပ်ကပူပေါင်းခြင်းနဲ့မောင်ရင်တို့အတွက်အသက်ပေးရလွတ်တဲ့အပြင်အကျိုးကျေးဇူးလည်းရလိမ့်မယ်။ဒီရွှေတွေကိုအပြင်လောကနဲ့အဆက်အသွယ်ပြီးဟောင်းချတဲ့အခါမှာအကူအညီပေးရမယ်။မောင်ရင်တို့ရဲ့တနက်လက်နက်တွေအသုံးပြုပြီးတော့ဘေးအန္တရာယ်ကိုကာကွယ်ပေးရမယ်။ကံကြမ္မာဖက်ဆရာကြီးကသူတို့ကိုတလုံးအိမ်တစ်ဆောင်မှာနေရာချပေးပြီးကောင်းကောင်းအိပ်ခန့်နဲ့လပန်လာနဲ့အထံသမားတို့မှသူတို့ရဲ့အစီအပါအဖြစ်ရှိနေတော့မယ်။ကံကြမ္မာဖက်ဆရာကြီးကကြောက်နေရမှာအဆောင်ဆောင်အခန်းခန့်နဲ့လိုင်းကူပေါင်းများစွာထွင်ပြီးနေထိုင်ကြတာသူတို့လူမျိုးစုအားလုံးအပူပင်မရှိဘဲနေထိုင်တာအထင်းသန့်ရှိနေပေမဲ့ကံကြမ္မာဖက်ဆရာကြီးကတခုခုအတွက်စိုးရိမ်ထိတ်လန့်နေပုံရတယ်
ညရောက်ရင်အောင်ပွင့်တို့ခေါ်ပြီးစားတော့ပွင့်နဲ့အက်ခံပြီးတော့အသေးစိတ်တိုင်မိလေရဲ့ထို့အချိန်တလုံးအိမ်မှာရှိနေတဲ့လပန်လာနဲ့အထန်သမားတို့စီတောင်မဝုတ်ရုံရှူခြုံထားသူတယောက်ယောက်လာတယ်။သူကအိမ်ထဲကိုရောက်တော့စီမီတာအလင်းအောင်နဲ့အထည့်ဝိဝဲကြည့်ပြီးလပန်လာအောင်ပွင့်တို့တော့ပျော်ပွဲခံနေပြီထင်တယ်။လပန်လာထို့သူပြူပြဲကြည့်ပြီးတော့မင်းဘသူလဲလို့မေးတယ်။ငါ့ကိုတော့မမမီတော့ဘူးလားကွာ။မကန်ယူမကန်ရွေးဝိညာဉ်လို့အထန်းသမားထအော်လေးရယ်မကန်ရွေးကသူ့ရဲ့ပါးစပ်ကိုပိတ်ပြီးနေစမ်းမှာကွာမင်းရဲ့အော်တယ်အပြင်ကကြားသွားပါအောင်မယ်အားလုံးဒုက္ခရောက်ကုန်လိမ့်မယ်ငါလူအစ်စ်မင်းတကယ်မသိဘူးနော်မင်းရဲ့ဝက်ဆွယ်လေဆွေနဲ့ဒူးလေကိုငါကိုယ်တိုင်ချောင်းဆက်မှာတွေ့ခဲ့တာငါဟာအောင်ပွင့်တို့မုန်းတစ်တလို့မင်းတို့လည်းငါနဲ့အတူတူပဲလို့ထင်တယ်သူတို့ငါကောင်းကောင်းလက်စားချေချင်တယ်ဒါကြောင့်တေချာစဉ်းစားပြီးတော့တေသွားချင်အောင်ဆောင်းလိုက်တာငါဥပမေတို့တားပါရဲ့အဖြစ်ဆိုတွေကိုမြင်ခဲ့တယ်လို့တစ်ချိန်လုံးမင်းတို့နောက်မှာအရေးလို့ရှိနေတာအောင်ပွင့်တို့ဟာတစ်ချိန်ချိန်မှာဥပမေတို့တားပေါင်းရုံးမာတဲ့အကြံဉာဏ်တွေတုံးလိုက်မှာဒါကြောင့်သူတို့ရဲ့အကြံကိုဟန့်တာနိုင်အောင်ငါကိုယ်ရောင်ဖြောက်ပြီးတော့အရေးလို့ကပ်ပါနေတာကူတော့အားလုံးကစင်ကလေးရည်ဖြစ်ပြီးတော့တူးခေါင်နဲ့ဥပမေလည်းသိမင်းရှင်မဲမသိငါတို့ဒီကောင်တွေကိုလက်စားချေပါပဲဒီညောင်ရောက်ပေါ့ကြောက်တောင်တကူမှာလှုပ်ဝက်ဥမင်လိုင်းဖောက်ထားတာဒီညောင်မှာလည်းအဆောက်အအုံတွေချထားတာမင်းဘလူလုံးရောက်လာလဲ။နှွေကျိုးတွေအုံပြပြီးတော့ကြောက်တောင်ရောတဆွန်ဆံများဖြတ်ကျော်လာရတာ။လောလောဆယ်မင်းတို့စီကိုဟိုလူရဲ့အစ်လက်မှာငါလာပြီးဆက်သွယ်မယ်။သူတို့ဘာတွေကြံနေလဲသိရင်ဒိုးဘက်ကတုတ်ပြတ်မှုနီးလဲရှာရမယ်။အရေးကြုံလာရင်တော့တတိမကြောင်မှုလိုတယ်။ထို့အချိန်မှာအကောင်းဆုံးစားတော့ဝယ်ရရင်လည်းစီးစိန်ခန်းစားနေအောင်ပွင့်တို့ကံကြမ္မာဖက်စီယာကြီးကအကြံအစီကိုပြောလိတယ်။အေးတိုင်းရဲ့မျက်နှာမှာတင်းမာနေရဲ့သူတို့စီမကြမီကစက်သားတယောက်နဲ့အတူတည်င်းအချို့ရောက်လာတယ်။ကံကြမ္မာဖက်စရာရင်နဲ့နောက်လိုက်တွေသူတို့စီဥတီလာနေပြီဆိုတဲ့အကြောင်းပဲ။ထိုသူတွေနဲ့အတူတနက်လက်နက်တွေကန်ဆောင်တဲ့လူစိမ်းတယောက်လည်းပါလာတယ်။ထိုလူစိမ်းတွေမှာတူးခေါင်တို့အကောက်ကြံလိုင်းသူတွေဖြစ်ရမယ်။ပေတာအန်ကြိတ်ပြီးတော့နောက်လိုက်တွေကိုရှန်သူအခုခံမှုအသင့်ပြင်ဒီတိုက်ပွဲဟာအရေးကြီးတဲ့အဆုံးအဖြတ်ကိုပေးလိုက်မယ်။ထိုအချိန်လူတစုဟာအကာအကွယ်နေရတကွခုချောင်းမြောင်းကြည့်နေရဲ့။အောင်ပွင့်နဲ့ပါကြောင်ကရှေ့ဆုံးကနေပြီးရှင်ကော့ပြီးသွားလာနေရဲ့ချောင်းမြောင်ကြည့်ရှုနေသူတွေမှာတူးခေါင်ဥပမြန်နဲ့ဆာမရီဆွေမိမဖြူဖြစ်လေတယ်တူးခေါင်ကအောင်ပွင့်တို့မြင်တော့ရိုင်ဖယ်ကိုကင်ထားတဲ့လက်ကအလိုအလျောက်မောင်းတင်မိရဲ့ဥပမြန်ကစိတ်ကိုထင်အချိန်မတန်သေးဘူးအောင်ပွင့်တို့ကဟိုလူတွေနဲ့ပူးပေါင်းသွားပြီကိုဆာမရီကနှာခမ်းကိုတင်းတင်းစီပြီးကံကြမ္မာဖက်စရာရလူမျိုးစုစစ်တွေကိုမူရည်ရည်ဝေးစေတဲ့ဆေးတွေတိုက်ကြည့်ပြီးတော့ထိမ့်ချုံခိုင်းနေရတော့ဘလို့မှလက်မခံနိုင်ဘူးပြီးတော့ရွှေတိုက်ဟာအပြင်လောကပေါက်ကြသွားရင်လူမျိုးစုရဲ့အေးချမ်းမှုတွေကိုထိပါလာမှာသူတို့ရဲ့လောက်ရက်ကိုဟန့်ကြရမယ်ထို့အခါတူခေါင်ကဟေတာလည်းမင်းလိုပဲခံယူထားတာတကယ်ဆိုရင်ဟေတာကကျုပ်ရဲ့ကြီးစုရှင်ကျုပ်တို့တာအဖနှယောက်ကိုသူကူညီခဲ့တာအခုကျုပ်ဘက်ကပြန်ပြီးကူညီပေးခြင်းနဲ့ဥပမေကဆမ်ရီရဲ့သဘောထားဘယ်လိုရှိလဲ ဟေတာကဒီလူစုရင်ဆိုင်နိုင်မှာပါဒီအချိန်မှာကြောက်တောင်နေတာမှာအဆောက်အအုံနေတယ်ဒါကျမတို့အတွက်အခွင့်ကောင်းမယ်ဒီနေ့အောင်အပိုင်စီးပြီးထိန်းချုပ်ထားရမယ်ကျန်တဲ့လူမျိုးစုတွေကိုကျမစီးယုံနိုင်လိမ့်မယ်ပြီးတော့ကျမရဲ့ရွာထွက်ခဲ့တာဒီနေ့ဆိုရင်တစ်နှစ်ပြည့်ပါပြီဆမ်ရီတယောက်ကိုလူမျိုးစုတွေကယုံကြည်အားထားတယ်လို့ဆမ်ရီကလည်းလူမျိုးစုရဲ့ခေါင်းတာဝန်အပြည့်ရှိရဲ့လေတကယ်ဆိုလို့ရှိရင်ဒီလိုထုံတဲ့အစဉ်လာတွေဟာတခါတည်းမှာလွဲချော်နေတာ။ဆာမရီတယောက်ကိုဒီလိုရွေးချယ်ခဲ့တော့ဘာတွေထူးကြလာမှလဲ။ကျမအိတ်တင်းကျက်တဲ့စီကံတွေကြောင့်အရွယ်ရောက်တဲ့အထိတာမန်မင်းကလေးရဲ့လွတ်လပ်မှုမျိုးတွေပျောက်ဆုံးခဲ့ရတာ။တနေ့တိတိတော်ရဲမှာမိမပြုတ်လေးတယောက်လည်းလှည့်ပတ်နေရတယ်။တကယ်ကိုအန်ဒီအိမ်နဲ့ပြေးနှက်နေရ။ကျမရဲရွာထွက်လာခဲ့ရ။ထင်မှတ်ပဲကြောက်တောင်ပြူကြတဲ့ဒဏ်ရာတွေရပြီ။တိတ်ဆုံးမလို့ဖြစ်နေတဲ့တင်းနဲ့တကောင်ဆေးဝါးကုသပေးခဲ့ရတာ။အဲ့ဒီနာရှင်တန်ခဲ့ပြီတစ်ချိန်လုံးအခြားတော်ရဲ့တရိစံတွေရဲ့အန်တေရကကျမကိုကာကွယ်ပေးတာသူနဲ့တာမရှိရင်တော့ကျမလည်းတစ်ချိန်လုံးကပေါ်ပေါက်ခဲ့တဲ့ဆာမရီလိုဖေးအန်တေတကူနဲ့တွေ့ပြီးတော့ဒုက္ခရောက်နေလောက်ပြီနောက်တစ်ချိန်မှာကျမတို့လူမျိုးစုတွေရဲ့ဆာမရီဆိုတာရှိရောမှာမဟုတ်ပါဘူးကျမလည်းတာမန်ဘဝနဲ့ပဲအချိန်တွေကုန်ဆုံးခြင်းနဲ့သူတို့အားလုံးအတွေ့အကြုံစီနဲ့ငြိမ်သက်သွားတယ်ဥပမြေလည်းမျက်လုံးတွေရှိဝေးပြီးဆာမရီစီကိုစေးရောက်နေရဲ့ထိုဆာမရီကတော်ရဲမှာတယောက်ထဲမျက်စိလည်လာပြီးအဖျားရောဂါခံစားနေရတဲ့သူကဲတင်ခဲ့တာပြီးတော့ကြောက်တောင်ရဲကိုလှုပ်ဝက်လန်တိုင်းခေါ်လာစဉ်
ရွှေတိုက်တင်နေရဖြစ်ကြောင်းသိလိုက်ရတာ။ဆာမရီနဲ့သူကထိုနေရာမှာနေရင်တန်ရုံးစင်ညှိတွေ့ခဲ့တာ။သူရဲ့ချစ်ခင်ရရှေးဆက်ဖို့မဖြစ်နိုင်ကြ။တင်းကျပ်တဲ့စည်းကမ်းတွေနဲ့နေရတဲ့ဆာမရီကညှဉ်းညူခဲ့တယ်။သို့တော့သူနဲ့ဆာမရီတို့တေကွဲကွဲဖို့အကြောင်းကဖန်လာတယ်။ဆာမရီကလူမမအတွက်တော်ရဲမှာအစာရှာရင်မွေစိုးရံကြောင့်အစိတ်သင်ခဲ့တာ။ဒါပေမဲ့မတေခင်မှာတော့အရောက်ပြန်လာနိုင်တယ်။ထို့အချင်းကသူ့အတွက်တော့ကြည်ခွဲဝန်းနေပေါ်ရအတိပဲရွှေတိုက်ရသူ့အတွက်ကြောက်တုံးကြောက်ခဲပဲဖြစ်သွားတယ်။ဆာမရီမတေခင်လက်ညှို့ခဲ့တဲ့အတိုင်းသူ့ရဲ့အပြန်ခေးမှာချော်မော့လာတယ်။သူ့အတွက်အမှတ်တရအနေနဲ့ရွှေတုံးရွှေကဲ့ချုပ်ယူဆောင်မိမဲ့အတိတ်ရဲ့ကြည်ခွဲဖွယ်ရတွေကိုအသစ်ပြန်ဖြစ်မှာဆိုလို့ထုံနေအောင်နောက်တစ်ခေါက်ခြေမချဖို့ဆုံးဖြတ်ခဲ့တာ။ခုတော့ခြေပြန်ချအောင်မကတခြားဆာမရီရဲ့ရင်တွင်းစကားတွေကိုကြားနေရပြီ။တူးခေါက်ဖခင်ကိုကြည့်ပြီးကိုချင်းဆာမီရဲ့ထို့နောက်ငိမ့်တက်နေတဲ့ဆာမရီကိုမကြခင်မင်းတို့လူမျိုးစုငိမ့်ကျက်တော့မှာပါအဲ့တော့မှမင်းရဲ့လူမျိုးစုတွေကိုမင်းဖြစ်စေချင်တဲ့ဆန္ဒပဲတဖြည်းဖြည်းအကောင့်ထဲပေါ်ပြီးစီးယုံနိုင်မှာပါတကယ်ဆိုရင်ဒီရွှေသားရဲ့မူလပိုင်ရှင်ကဟိုးအရှင်ဟာဆာမရီနဲ့ဥဖမြေတို့ပါသူတို့ကရွှေသားကိုအရင်ဆုံးတွေ့ခဲ့တာအားလုံးငိမ့်ကျက်သွားရင်ရွှေသားကိုဥဖမြေစိတ်ကြိုက်စီးရင်နိုင်ပါတယ်ဟေးတားရဲ့စကံကိုရှေးရချီတက်နေတဲ့ကံကြမ္မာဖက်စရာရတခုခုမြင်တွေ့ပြီးတော့ကောင်းကင်ကိုမော့ကြည့်လိုက်တယ်။မကြမီတိမ်ငှက်ကြီးတစ်ခါကသူ့စီကိုထိုးဆင်လာတယ်။တိမ်ငှက်ရဲ့ငွေကွင်းစွတ်တာရဲ့ခြေထောက်မှာစာရွက်ခောက်ပါလာတယ်။ကံကြမ္မာဖက်စရာကြီးဒေါသထွက်သွားတယ်။အခုချက်ချင်းကြောက်တောင်လေးသားကိုပြန်ရမယ်။အောင်ပွင့်တဲ့ဘာကျော်မှာဥကြောင်ကြောင်ဖြစ်သွားကြတယ်။အောင်ပွင့်တို့လည်းလူမျိုးနွယ်စုရဲ့ထုတ်မြတ်ထားရာဆာမရီအကြောင်းကြားခဲ့ပြီးပြီအခုတော့သူတို့ကောင်းကောင်းချိန်လေပြီရွှေရူရောက်နိုင်မယ့်အရေးမှာဆာမရီကြောင့်ပျက်စီးရတော့မယ်သူတို့လူစုကနောက်ကျောင်းပြန်လဲလာရကြောက်တောင်ယူရောက်လာတယ်ကြောက်တောင်ပေါ်ကလူရိတ်တရိတ်ပေါ်ထွက်လာတယ်ကံကြမ္မာဘက်ဆရာကြီးကလေးသမားတွေအသင့်ပြင်ဖို့အမိန့်ပေးလိုက်တယ်လို့အောင်ပွင့်တို့ကလည်းတနတ်တွေနဲ့ချိန်လိုက်ကြတယ်သို့တော့အောင်ပွင့်နဲ့ဖကျော်ကကြောက်တောင်ပေါ်လိုတေချာမြင်တွေ့လာရင်တနက်နဲ့ပြဖို့မေးလျော်ပြီးတော့စက်တွေတည်သွားကြတယ်။ကြောက်တော့မောလူကကျဲလောင်စာရီမောလိုက်ပြီးသူတို့ကံကြမ္မာဖက်စရာကြီးလူမျိုးစုတွေအပေါ်မှာကောက်ကျစ်တဲ့ညံနဲ့ထိန်ချုပ်ပြီးလူရောင်စေကန်းခဲ့တဲ့အပြစ်ကိုဝင်ခိုင်းအသက်ချမ်းသာဝင်ရမယ်။ဟိုလူရုံးမှာအောင်ပွင့်တို့ဆရာတပည့်ရတော့ရမမင်းစီရောက်မှအပြစ်ဝင်ခံပြီးတော့အောင်ပွင့်တို့နေရာမှာဆွေးဆွေးခုံသွားတယ်လို့ကံကြမ္မာဖက်စရာကြီးမျက်နှာနီးရဲပြီးမင်းဘသူလဲဘာလို့ဒီနေရာကိုရောက်လာပြီးတော့လူစာလုပ်နေရလဲထိုခါအောင်ပွင့်ကအော်ဟစ်ပြီးဆရာကြီး तू ကမကန်ယူးဆွေမှုဆိုးကောင်းပါစူတူနဲ့ခေးအတူထွက်ခဲ့ပြီးတော့တေဆုံးသွားပြီလို့ထင်မှတ်ထားတဲ့ကောင်းပါထိုခါကံကြမ္မာဖက်ဆရာကြီးကရွှေချိန်လုံးကိုဝှေ့ရမ်းပြီးလေးသမားတွေကိုချက်ပြလိုက်တယ်ညားတဲ့တွေကကြောက်တော့မှမကန်ယူးစီလွင့်ပြန်သွားတယ်သို့တော်မကန်ယူးကတော့အမှုထားပုံမရပဲရှီမောရင်လက်ထဲမှာတစုံတရာကိုစုပ်ကမ်းပြီးညခင်းစီကိုခြံရွယ်ဝှေ့ရမ်းလိုက်တယ်။မကန်ရွယ်လက်ထက်ကဆက်တနက်တလက်မကန်ယူအတွက်ဥပမြေလက်ဆောင်ကောင်းပဲ။အစမပြတ်ပေါ်ထွက်လာတဲ့ဆက်တနက်တန်ကြောင့်ကံကြမ္မာဖက်ဆရာတို့လူစုနဲ့လေးသမားတွေဝယုံတုံးကဖြစ်သွားလေ။အောင်ပွင့်လည်းမျက်လုံးပြူးကျပြီ။ဒီကောင်ကဆက်တနက်တွေဘာတွေနဲ့ပါလား။ဘာကြောင့်ကတော့အန်ကျိတ်ပြီးတစ်ချက်နှစ်ချက်လောက်တနက်နဲ့ပြန်ပြစ်တယ်။သို့တော့မိုးဒီမိုးပေါက်တွေလိုကြောက်ရောက်လာတဲ့ကြီးစံတွေကြောင့်နောက်ကိုဆုတ်ခွာရတယ်။သူတို့အတွက်ဆုတ်ခွာဖို့တောင်မှအခွင့်အရေးမရှိ။နောက်ဘက်တော့အုပ်စီမှာညာတန်ပေးပြီးထွက်လာတဲ့ဟေတာနဲ့စစ်တီတွေကိုရင်ဆိုင်လိုက်ရတယ်။အောင်ပွင့်တို့ကအချိန်လေးမလာမယ်ရှိမိသွားပြီ။ဒါကြောင့်အကျိုးမဲ့အသက်ကိုအဆုံးရှုံးမခံနေရ။ကိုရှင်တက်ပြီးတိုက်ပွဲနဲ့လွတ်ရအောင်ထွက်ဖို့ပြင်တယ်။သူတို့နဲ့မနက်မကန်မှာကြောက်ဆောင်မြေတစ်ခုရှိတယ်။ထိုကြောက်ဆောင်မြေကိုကြော်လို့ရင်ရှိကန်ဆက်နဲ့တောအုပ်ချောင်ရောက်ရှိပြီးသူတို့လွတ်မြောက်နိုင်တယ်။ထို့နောက်အောင်ပွင့်ရောက်ဥဆောင်ပြီးကြောက်ဆောင်ပေါ်ပြေးတက်လေတယ်။သူအပေါ်မရောက်မိမှာပဲလူတယောက်ဘွားကနေပေါ်လာပြီးရှင်ဝောက်တက်တက်ကြီးအကန့်ခံလာရတယ်။ဒလိကောက်ခွေပြုတ်ကျသွားတယ်။သူရဲ့နောက်ကဘာကျော်ဘလို့မှမတက်နိုင်ပဲရှိလေတယ်။ဘာကျော်ကလူရိတ်ကိုကြည့်ပြီး"အော်မင်းတို့တွေကအသက်ပြင်းလာပါလား"ဒီတခါတော့တကယ်သိရမှာပေါ့ကွာလို့ချိန်သွားပြီးတနက်နဲ့ထိုးချိန်လိုက်တယ်။လူရိတ်မှာတူးခေါင်ဖြစ်တယ်။တူးခေါင်ကလင်းမြန်စွာပဲ။ဘားကျော်နဲ့လူချင်းပုတ်ကက်လာရ။ဘားကျော်ပြစ်ခွင့်မတားတော့ဘူး။
ဒါကြောင့်ရဲ့တနက်ကန်လက်ကလည်းဒုက္ခရဲ့တမြောင်ချက်မိပြီးတနက်လည်းလွင့်ဆင်သွားပြီ။ဘာကြောင့်ကအန်ကြည့်ပြီးတွေးကြသေးရပေါ့ကွာလို့ကြိမ်းပါလေရာဒုက္ခကကျုပ်လည်းတွေးကြည့်နေရကြပြီဗျာလို့ပြောဆိုလိုက်တယ်။ကျောက်ဆောင်ဘဝနေရာချင်းချင်းလေးမှာသူတို့နှစ်ယောက်ပြင်းထန်စွာတိုက်ခိုက်နေစဉ်မှာအောင်ပွင့်လူလုံမီထလာတယ်။သူရဲ့လက်ထဲမှာခြောက်လုံးပြုတ်ဆုပ်ကင်ထားတော့မယ်။အောင်ပွင့်ဘာကြောင့်လဲတိုက်ခိုက်နေရဲ့ဒုက္ခစီကိုအကြည့်ရောက်သွားပြီးမေပြုံပြုံးလိုက်ပြီးရဲ့နော်။အော်ဒုက္ခမင်းကမတည်သေးပဲ哦။ငေါ့တော့တိုက်ခိုက်လိုက်သေးတယ်။ဒီတချီတော့မင်းတကယ်တည်ရတော့မှာပါဗော။ရှည်ရွတ်လိုက်လေ။အောင်ပွင့်တနက်ကိုဒုက္ခစီချိန်ရွယ်ပြီးမောင်းကိုဖြုတ်ချလိုက်တယ်။အဖြစ်ပြက်ကနှင်းမြန်စွာပဲ။ထို့အချိန်မှာဘာကျော်ကဒုက္ခစီလွားကနေခုန်ဝင်သွားတာနဲ့အန်ကိုက်ဖြစ်နေရဲ့။ဘာကျော်မထင်မဲ့ပဲကြည်လန်းကြောင်မှာကြာရောက်ပြီးတနက်ထိမှန်မင်းကြောက်ဆောင်မွားချုံပြန့်ကြသွားတယ်။ထို့အချိန်မှာနှစ်ဖက်ရင်ဆိုင်တိုက်ပွဲဝင်နေတဲ့လူတွေကြောင့်အတန်တန်ထွက်ပေါ်လာတယ်။အားလုံးနားထောင်ကြပါ။ဆာမရီယာကုလူမျိုးအချင်းချင်းတိုက်ခတ်နေရအောင်လက်ပိုက်ကြည့်မနေနိုင်ဘူး။ထို့အတန်ကြောင့်တိုက်ပွဲကရုတ်ချီးရတန်သွားတယ်။ဝေးဆုံးပြုနေဆာမရီယာတိုက်ပွဲတွေကိုရဲဝံ့စွာလှမ်းဝင်လာတယ်။ကံကြမ္မာဖက်ဆီယာရတော့ဘသူလက်နဲ့ချမယ်မသိပဲရှင်ဝမှာမြားတက်လိုက်တဲ့အသက်ကင်းမဲ့နေစဉ်ဆာမရီရဲ့စကားကိုအလွယ်တကူနားခံကြတယ်။အောင်ပွင့်မျက်လုံးမိထွက်မတက်ဆာမရီဆွယ်မိမပြိုစူးစိုက်ကြည့်နေရဲ။သူမကြောင့်ပဲရွှေတိုက်နဲ့ဝေးကွာခဲ့ရတာ။အောင်ပွင့်မှာလောဘကြောင့်ယူတို့သွားသူလိုတဟာဟာအော်ဟစ်ရှိမောပြီးဆာမရီရဲ့အသက်ကိုချွေဖို့ပြင်လေတော့တယ်။သို့တော်ဟေတာရဲ့တပြားကြီးကသူစီဝဲပြန်လာပြီးလောဘသာအတွက်စက်သိမ်းပေးလိုက်ပြီးကြောက်ဆောင်မွားမမရရဲ့နေတဲ့တူခေါင်ကမကြမရောက်ရှိလာတော့မဲ့ငြင်းကြက်ချင်းနမိတ်ကိုမြင်ရောင်းပြီးနှင်းနှင်းကြက်ကြက်ပြုံးလိုက်မိတယ်။ထို့အတူကြောက်ဆောင်ဤဘောကတိုက်ပွဲမြက်ခင်ရောမမိတ်မတော်အဖြစ်ပြက်အလုံးစုံကြည့်နေတဲ့ဥဖမြဲဆွေလူကြီးတယောက်ကတော့သူတို့ရဲ့ရွှေတိုက်ရှောက်ပွေချင်းခရီးအောင်မြင်စွာအဆုံးသတ်သွားတယ်လို့တာဖြစ်သူရဲ့ရင်ထဲမှာဆာမရီဆိုတဲ့အမည်နာမတကူကပေးပါလာအောင်မအောင်စိုးရိမ်နေမိလေတော့တယ်ဒီနေ့ညမှာပြပြပေးသွားတယ်ဆာမရီဆွေဇလန်လေးရဲ့စသိန်းပါအောင်နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်